မင်္ဂလာပါကျွန်တော်အခုပြောပြပေးမယ့်နိလန်လေးကတော့ကဘာပေါ်မှာကိုယ်နဲ့ရုပ်ချင်းဆင်တဲ့သူတွေကိုနော်ကဘာပေါ်မှာကိုယ်နဲ့ရုပ်ချင်းဆင်တဲ့သူတွေကိုရှာပေးမယ့်နိလန်လေးဖြစ်ပါတယ်ခင်ဗျာ site လေးပေါ့ website လေးဖြစ်ပါတယ်ခင်ဗျာကဲကျွန်တော်ဘယ်လိုလုပ်ရမလဲဆိုတာစလိုက်ကြအောင်ဟုတ်ပြီခင်ဗျာကျွန်တော်ဒီမှာ Google နော် Google ထဲစောင့်ဝင်ကြမယ် Google ထဲစောင့်ဝင်ပြီဘယ်လိုဆောင်မှာဆိုရင်တက်တင်နေနော်ကျွန်တော်မှာ yandance yandance နော်အ yandance ဆိုလို့ရိုက်ရှာလိုက်မယ် yandance.com ဆိုတော့ website တယ် website link နဲ့ကျွန်တော်ဝင်ကြမယ်ခင်ဗျာအဲရောက်ပြီလောလောလေးခင်ဗျာအဲကျွန်တော်ဗာဆက်လောက်ကြမယ်ဆိုတော့အပျော်လေးပေါ့နော် image ဟဲ့လေမတလားမရ image ဆိုရဟာလေးယူမယ်ပြီးလို့ရှိရင်ဒီမှာ image ပြီးရင် image တွေ့လိုက်တယ်နော်ကျွန်တော်မပြလိုက်မီကဲပြီးလို့ရှိရင် image ပြီးရင်ဒီမှာလေး camera ပုံစံလေးနဲ့အဲကိုရတပုံနေပေါ့တွားယူမယ်တွားယူရမယ်နေရာလေးမှန်လေအဲ့ဒါဝင်မယ်နော်โอเคဒီမှာကဲထည့်ရပါပြီအဲ့ဆိုင်းမိပါဦးခင်ဗျာကျွန်တော် line နေနေကြာအဲ့ရပြီအဲ့ browse ထုတ်ဝင်မယ်ပုံများလို့ခင်ဗျာဟုတ်ပြီအမကျွန်တော်ပုံနေနေအဲ့ဒါကကျွန်တော်နဲ့တူတဲ့လူကိုရှာမှာကဘာပေါ့ကျွန်တော်လည်းရုပ်ချင်းစင်တဲ့လူတွေအဲကြော်ဒီကျွန်တော် black crazy ဆိုတော့ဒီမှာအမဲရောင်ပုံလေးရွေးလိုက်ပြီ obla နဲ့အဲဟုတ်ပြီဗျဒီမှာနော်ကျွန်တော်ပုံအပေါ်မှာဒါလားကဲ similar image အဲ့လိုကြည့်လိုက်ရရမကြည့်လိုက်ဒီမှာ similar image ကိုအောက်မှာပါပြီးသားဒါလားဟောဒီမှာရွေးလိုက်မယ် similar image နော်ဒီရဒီမှာ similar image ကဲဒီမှာကျွန်တော်လည်းရုပ်တူတဲ့လူတွေ1 2 3ကဘာမှရှိသမျှအများကြီးပဲ4 5ချက်တလားကျွန်တော်ပဲဖုန်းကင်တာလားအမေတပုတ်စမ်းမျက်မှန်နဲ့အမေမျက်မှန်နဲ့တော့ဖုန်းနဲ့ oblock နဲ့အဲဒါကမေရာဆက်ပြီးရိုက်ထားကြနော်ဟုတ်ပြီအဆင်ပြေပါစေခင်ဗျအားလုံးပဲနှလုံးသွင်းအေးချမ်းပါစေကောင်းသောနေ့လေးဖြစ်ကြပါစေခင်ဗျကောင်းဒီမှာအိမ်ဆိုကတယောက်တော့ပါလေအဲ့လေဟုတ်ပြီနော်အမကြည့်ကြည့်ကြည့်မကုန်တိုင်းအများကြီးပဲနော်အများကြီးပဲဟုတ်ကဲ့နောက်ဗီဒီယိုမှာပြန်ဆုံကြမယ်ခင်ဗျာ